ဒီကဒီကတော့ဟိုဥဒါကြီးရဲ့အနုပညာခွန်အားပေါ့နော်ဆိုတော့ကျွန်တော်တို့ဟိုအနုပညာတွေအချင်းချင်းရောနောက်ပြီးကြမှာဒီပေးတရီရောကစတသသာဖြစ်ရတယ်သူအနုပညာပိုင်းမှုအားတိရစ္ဆာန်အားကြီးအရန်ကောင်းနေတယ်ဟိုအခုထိတယ်ဟိုသူကားတွေကကြီးလို့ရှင်အနုပညာခွန်အားတွေအရန်ကောင်းနေသေးပဲဒီအတွက်ကြောင့်ဟိုတသသာဖြစ်ကြရလို့ကျွန်တော်ထင်ပါတယ်ဗျာကျွန်တော်ကိုယ်တိုင်လည်းကိုသားကြီးရဲ့ပေးတယ်ပါ ဟုတ်ကဲ့ဟုတ်ကဲ့မျက်လုံးကတော့ဟိုဦးသားကြီးအသက်ပေါ့နော်ဒါပေမဲ့လည်းဟိုအကုံလုံးပေါ့နော်အနုညာပုံမှာထားတဲ့စိတ်နောက်ပြီးကြတော့ဟိုအလို့အတ္တိအလို့ပုံမှာဟိုတကယ်ကိုပေးဆက်ပြီးလုပ်တဲ့စိတ်ပေးသက်တွေပုံမှာထားတဲ့စိတ်နာအကုံလုံးပေါင်းစုပြီးတော့စုဝေးွားတဲ့အခါမှာဟိုကျွန်တော်တို့အခုလိုမျိုးတသသာဖြစ်ရတာပေါ့ကျွန်တော်ကတကားပဲတကားပဲဆိုတာလေအပြင်မှာတော့ ဟိုတွေ့ပါတယ်နောက်ပြီးတော့ကားကြီးကအမိကောင်းငင်ကျဲစင်မောင်တို့မှာကျွန်တော်တို့ဟိုနိုင်ငံတော်ကားတွေပေါ့နော်အရင်တော့အချိုးပြုတ်ကားတွေရိုက်တော့အဲ့တော့သူအဲ့လိုပဲခီးတွေထွက်ကြတယ်သွားကြတယ်လာကြတယ်ဆိုတော့အဲ့ဒါအမှတ်တရပါဘောအဲ့ဒီတကားတော့စုံနေဘူးပါတယ်အဲ့တော့လည်းအဲ့လိုပဲညာဘက်တွေစကားတွေပြောပြတယ်နောက်ပြီးတော့အဲ့တော့ရိုက်ထားတဲ့ကားလေးအမျိုးနဲ့ရိုက်ထားတဲ့ကားလေးကျွန်တော်တို့
ါတို့ကပြကြရုပ်သံတွေကပြကြဟိုလိုက်ကအဟောင်းတွေပေါ့နော်ပြန်ပြီးတော့ပြကြရဲ့အခါမှာဟိုအချိန်ရရတော့ထိုင်ကြည့်ရတဲ့အချိန်မှာကျွန်တော်ပါပါတယ်ဆိုတော့ဟိုအဲ့လိုပဲအလွမ်းဖြေကြတော့ပေါ့ဟုတ်ကဲ့